ဒါပေမဲ့ကိုအောင်ကိုကိုတယောက်တည်းထူးထူးခြားခြားသူ့ရဲ့စမ်းပေါ့သူ့ရဲ့အချိန်ပေါ့အဲ့ဒီအချိန်ကျမှသူကတအားကိုအခုဆိုရင်ဒါအောင်မြင်နေပြီသူမှသူပဲအကုန်လုံးကဖြစ်နေတယ်လိုင်းပေါ်မှာလည်းသူ့ကိုပဲတွေးနေကြတာပေါ့နော် ဝင်ရမှာကိုကြောတုံးတုံးလူတွေဆိုရင်ဘယ်သူမှကိုကြောရှယ်လေးရှယ်တာမရှိဘူးအကောင်ကိုပွဲမျိုးတွေအချင်းဆိုတဲ့လိုက်တွေကိုကြုံရင်တော့ရှယ်ပေးတယ်ဟုတ်တယ်မလားလေးလွင်ချင်းလမ်းမှာများဆိုတာသူအရင်နေ့ဆိုနေရပဲလေဟောဒီမှာသူနိုင်မရင်လည်းသူအရင်နေ့ဆိုနေရပဲဒါပေမဲ့အခုကြတော့မှထပြီးတော့မှပေါက်တာဗောနော်အဲ့တော့ ပြောပြရင်တော့ကိုအောင်ကိုအကြောင်းအရောကိုကျော်နည်းနည်းပြောပြပြောချင်တာပေါ့နော်ဟိုအခုပဲလမ်းမှာကားမောင်းနေတဲ့ကိုကျော်သူစကားပြောပြလာတာတော့ဟိုမျက်မမြင်အဆိုတော်လို့ပဲကိုကျော်သုံးလုံးမယ်ပေါ့နော်မျက်မမြင်အဆိုတော်တရားအခုလိုမျိုးပေါက်ပေါက်ပြောက်အောင်မြင်သွားတာဟိုအရန်ကိုဟိုဘယ်လိုပဲဝမ်းတာဖြစ်ဝမ်းတာပီတိဖြစ်ရတယ်ပေါ့နော်တစ်ခုထပ်ပြီးတော့ပြောချင်တာကတော့မျက်မမြင်အဆိုတော်တွေအများကြီးပဲမျ
ไอ้เฉยจังมาตัวตะอาโออกุสงเนี่ยดาออมเย็นนี่พี่ตูมาตูเวอกองลงมาผิดนี่แหละไลน์บนมาแล้วตู้ก็เวตุ่ยนี่จ๋าอ่ะป่ะเนาะตุ่ยนี่จ๋าแต่คาจะกูจะตะคาจะสนซ้ํามีเลยลูสราก็กูเลิกเสียชื่อไอ้เลุติโอกูบายเวผิดนี่ผิดกูอ่ะအမြဲမြဲတယောက်ပဲဖြစ်နေဖြစ်နေဟာလာခြေလက်အကောင်ရှိနေတဲ့လူတယောက်ပဲဖြစ်နေဖြစ်နေတန်တန်မာမာရှိနေလူတယောက်ဖြစ်တယ်လှုပ်ရှားရှိတာတော့လှုပ်ရမှာပဲဘယ်အချိန်မှဘသူကဘလိုမျိုးဖြစ်ပြီးအောင်မြင်မလဲဆိုတာတော့မပြောနိုင်အဲ့တော့လှုပ်ရှားရှိတဲ့အစာကိုပဲဆက်ပြီးတော့လှုပ်သွားမှာပဲကို့အချိန်ရောက်လာရင်တော့အောင်မြင်မှာပဲဟုတ်တယ်မလားဒါကကိုအောင်ကိုကိုလူမျိုးပဲစိုးနိုင်နေစိုးတတ်တဲ့မျက်မမြင်အစိုးရတွေအတီးသမားတွေအများကြီးခက်ဆက်ဆက်ကရှိခဲ့တာပဲဒါတွေကညင်းလို့မရအောင်နော်ဒါပေမဲ့ तू ကထူးထူးခြားခြားပေါ့အဲ့တော့လည်းဝမ်းတာအဲ့တော့သူ့လိုမျိုးပဲတခြားသောအဆိုရှင်တွေကိုလည်းဝင်းရံပေးစီလို့ရဲကိုကျော်တို့လည်းဝင်းရံပါကိုကျော်တုံတုံလူတွေဆိုရင်ဘာတို့မှကိုကျော် share လေး share တာမရှိဘူးအကောင်ကူပွဲမျိုးတွေတချင်းဆိုတဲ့ live တွေကိုကြုံရင်တော့ share ပေးတယ်ဒါဝင်းရံပါအဲ့သူ့လိုမျိုးပဲတခြားသောသူတွေကိုလည်းကျွန်တော်အပါဝင်ပေါ့နော်ကြည်နေညီကိုမောင်နှမတွေထဲမှာလည်းတကယ်ကိုရွယ်ပေါင်းသည်အဆိုရှင်တွေရှိတယ်ဆိုရင်လည်းမြေတောင်မြောက်ပေးပါနောက်တစ်ခုကကျတော့ကျွန်တော်အခုတော့အဲ့ဒီညီလေးကတိတ်မတွေ့တော့ဟိုလေအဲမင်းတို့တိုင်ဝိုင်းစီကြထဲကဂွေတိုင်းများချာနာဆိုတော့မျက်သူလည်းမျက်မမြင်ဘူးဒါပေမဲ့ तू ကတော့ကြောက်ထင်တယ်မွန်ပြည်နဲ့ရေးဘက်မှာနေတဲ့ညီလေးနဲ့တူတယ်သူ့ကိုကျွန်တော်မတွေ့ရကြဘူးသူ့ကိုဆိုရင်လည်းအဲ့ဒီတော့ဆိုရင်လည်းအရန်တော်တယ်သူ့ဝိုင်းပြီးတော့ဟောဖြစ်ကြပါကျွန်တော် online မော်လိုက်တယ်ဒါပေမဲ့ဘယ်လိုလဲလူဆိုဆန်းကတိတ်မရှိသေးတော့ကိုအောင်ကိုလို့မဖြစ်ဘူးပေါ့နော်အဲ့တော့လိုရဖြစ်ဖြစ်ဆန်းကလည်းလူသေးတဲ့ခါကြတော့လှုပ်ရှားရှိတဲ့ဟာဘယ်လိုပဲဖြစ်ဖြစ်အကုန်လုံးလုံးနေကြပါသူ့အချိန်ရောက်ရင်တော့ပေါက်သွားမှာပဲကိုအောင်ကိုဒီသချင်းဆိုတာအခုမှသဆိုတာမဟုတ်ဘူးလေဟုတ်တယ်မလားလေလွင်ချင်းလမ်းမများဆိုတာသူအရင်ထဲဆိုနေရပဲလေဟုတ်တယ်မလားတူနိုင်မရင်ဆိုလည်းသူအရင်ထဲဆိုနေရပဲဒါပေမဲ့အခုကြတော့မှထပြီးတော့မှပေါက်တာပေါ့နော်အဲ့တော့ဒါအရန်ဝမ်းတာပါလေနောက်သူနဲ့အတူတူဆိုရင်ဒါမဲ့ဝွေမြကြီးဟာဟေးဒါတော့လုံးနေဟုတ်တယ်မလားလူတွေအများကြီးတည်းမှာသူကထူးထူးကြပေါ့ဒါသူ့ရဲ့ကံရောက်နေတဲ့အချိန်ပေါ့နော်အဲ့တော့ဝမ်းတာပါလေအဲ့တော့ကိုလှုပ်ဆရာရှိတာကိုဆက်လုပ်ပါကံဒီဆိုင်နေတက်လာတဲ့အချိန်ကြရင်တော့သူအလိုလိုဖြစ်သွားလိမ့်မယ်လို့ပဲကျွန်တော်အားပေးပြစေကျွန်တော်လည်းဖြစ်ချင်ပါတယ်